America ye aloglam uye no ha coronavirus ka be atwe ma alon myet tat la bi san chain tin a phit 6 tan jaw shi twa bi lo writer တရင် ka April 3 ရက်နေ့ ma တရင် ထုတ် ပြန် ပါတယ် stock ဈေးကွက် ညွန့် ကိန်း တွေ တော်တော် များ များ လဲ အကြ ပိုင်း ကို ရောက် ရှိ နေ ပြီး အလုံး မရှိ လို့ အလုံး လက် မဲ့ အကျိုး ခံစား ခွင့် ရှောက် ထား သူ ဥယေ ဟာ လဲ 6 တန်း ကျော် စံ ချိန် တင် လာ ခဲ့ ခြင်း ဖြစ် ပါတယ် ဒီ ထဲ မှာ ပြည် 내 အတော် များ များ က လူ တိုင်း ကို အိမ် တွင် အောင် နေ ထိုင် ဖို့ ညွန့် ကြား ချက် တွေ ထုတ် ရ တဲ့ အကြောင်း ရင်း ကြောင့် လဲ ပါ ပါတယ် America အလုံး လက် မဲ့ ဥယေ နှုန်း ဟာ ပထမ အပတ် က 3.3 တန်း သာ ရှိ နေ ရာ ကနေ 2 ဆ တိုး လာ ပြီး ဒီ အပတ် ထက် မှာ 6.65 တန်း အထိ ရှိ သွား ပါတယ် ဒါ ဟာ ရိုက်တာ သတင်း က စီးပွားရေး ပညာရှင် တွေကို စစ် တမ်း ကောက် ယူ ခဲ့ ရ မှာ အလုံး လက် မဲ့ 9.5 25 တန်း အထိ ရှိ လာ နိုင် တယ် လို့ ခန့်မှန်း တာ ထက် ပို များ နေ ပါတယ် အခု က မှာ တော့ American နိုင်ငံ ဟာ coronavirus ကူးစက် မှု အများ ဆုံး ဖြစ် နေ ပြီး လူဦးရေ စုစုပေါင်း ရဲ့ 80% ဟာ လဲ ပိတ်ဆို့ ခံ ထား ရတာ ဒါ မှ မ ဟုတ် နေ အိမ် မှာ ပဲ နေ ရတယ် ဆေး ရဲ ကြော် လာ ခဲ့ ပြီ လို့ အလုပ် လက် မဲ့ ဖြစ် သူ ဦး ရေ စံ ချိန် တင် များ ပြား လာ တာ လို့ လဲ ရိုက်တာ သတင်း မှာ ဖော်ပြ ထား ပါတယ် ရှင်